ကျွန်တော်ဒီနေ့နှုတ်ကပတ်တော်ကတော့အသင်းတော်နဲ့ပတ်သက်ပြီးဝေငါမှာဖြစ်ပါတယ် Church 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 အကျောင်းတို့ဘယ်လိုသွားမလဲဆိုတော့ရှမသဲအခန်းကြီးမသဲရှမသဲကိုကျွန်တော်တို့အတူတူကြည့်ရအောင်မသဲ16အခန်းငယ်73မသဲ16အခန်းငယ်73ယေရှုသည်ဖိလိပ္ပိမြို့၏ဖိလိပ္ပုကေသရီမြို့၏ကြီးလက်သို့ကြွတော်မူသောအခါလူများတို့သည်လူသားဖြစ်သောငါကိုအဘယ်သူဖြစ်သည်ဟုဆိုကြသည်ဟုတပည့်တော်တို့ကိုမေးမြန်းတော်မူလင်လူအချို့ကကိုတော်သည်ဗတ္တိဇံဆရာယောဟန်ဖြစ်သည်ဟု၍၎င်းအချို့ကအေလိယဖြစ်သည်ဟု၍၎င်းအချို့ကလည်းယေရမိမှစ၍ပရောဖက်တပါးပါဖြစ်သည်ဟု၍၎င်းဆိုကြပါသည်ဟုလျှောက်တော်သင်တို့လည်းငါကိုအဘယ်သူဖြစ်သည်ဆိုကြသည်ဟုမေးမြန်းတော်မူလင်ဟာယေရှုကလည်းပြန်မေးပြီတပည့်တွေကိုအရင်ဆုံးမေးတယ်ငါ့ကိုလူတွေဘယ်လိုပြောလဲယေရှုကတတိရှိရနော်လူတွေသူ့ကိုဘာပြောလဲသူကပြောရဲတယ်ဟာကိုရောစေသမာကိုရောကအလကားကိုရောကဖျားယူယူနေတဲ့သူဘာသာရေးသမားယေရှုကတလွဲလူတွေနဲ့အနိုင်မခံရပါဘူးမကောင်းတဲ့သူဒူးစရိုက်လုပ်တဲ့သူမွေးရေးဆေးဝါးသမားမကောင်းတာလှုပ်ရှားတဲ့သူအဲ့လိုမျိုးယေရှုသာမဟုတ်ရင်ကြံတဲ့သူဆိုမေးဖို့တော်တော်ခက်ပါယေရှုကငါ့ကိုလူတွေဘလို့ပြောတယ်လို့သတင်းကြားတယ်လူတွေငါ့ကိုဘလို့မြင်ကြတယ်လေဖြေးကြည့်စမ်းတပည့်တွေကပြောတယ်ကိုတော့တချို့ကဗတ္တိဇံဆရာယောဟန်လို့ထင်တယ်ဟာဒါကောင်းတဲ့ရလက်ဗတိဇံဆရာယောဟန်ကမြေကြီးမှာတကယ်နာမည်ကြီးခဲ့တာဘုရားသခင်တကယ်သုံးခဲ့တဲ့ပရောဖက်သူအားဖြင့်လူပေါင်းများစွာပြောင်းလဲတယ်ဟာအဲ့တိုင်းအနိုင်ခံရတာတော့နဲတာမဟုတ်ဘူးအချို့ကတော့ကိုရော့ကိုပရောဖက်အေလိယလို့လည်းပြောကြတယ်အဒါလည်းနဲတဲ့အစမဟုတ်အေလိယဆိုတာဘုရားသခင်တခက်ကအသုံးပြုခဲ့တယ်သူလွန်ခဲ့တဲ့နှစ်900ကဘုရားရှင်အန်အောပွဲဗိသိက်ပြီးတော့အသုံးပြုခဲ့တယ်သူဟာနောက်တစ်ယောက်ကထပ်ပြောတယ်ကိုယ်တော့တချို့ကတော့ပရောဖက်ယေရမိလို့ထင်ကြတယ်ယေရမိလည်းမနေဘူးယေရမိလည်းဘုရားသခင်တုံးတဲ့ပရောဖက်ပဲဘုရားသခင်အံ့ဩဖို့ချီးမြှောက်ပြီးအသုံးပြုခဲ့တယ်ဆရာပဲအချို့ကတော့ဓမ္မဟောင်းကာလပရောဖက်တပါးပါဖြစ်မယ်လို့ထင်ကြတယ်တဲ့ယေရှုကိုတပည့်တွေကနေပြီးတော့အပြင်မှာသူတို့ကြားလာတဲ့မှတ်ချက်တွေကိုယေရှုရှင်းပြတယ်မကောင်းတာတစ်ခုမှမပါအားလုံးကကောင်းတဲ့သူတွေကြီးပဲနာမည်ကျော်တွေကြီးပဲတော်သေးတာပေါ့နာမည်ကြီးတဲ့သူတွေနဲ့အနိုင်ခံရလို့ဒါပေမဲ့ကျွန်တော်ပြောချင်တဲ့ point อ่ะအိမ်မှာမဟုတ်ဘူးကျွန်တော်ပြောချင်တဲ့ point ကဒီမှာအခန်းငယ်15မှာသင်တို့ဒီလဲငါ့ကိုအဘယ်သူဖြစ်သည်ဆိုကြသည်ဟုမေးမြန်းတော်မူလင်တပည့်တွေကိုပြန်ပြီးမင်းတို့ကြတော့ငါ့ကိုဘယ်လိုမြင်လဲအပြင်ကသူတွေဘယ်လိုမြင်လဲမေးတာပြဿနာမရှိဘူးအမြင်မတွေ့ရအောင် miracle လေးတစ်ချက်လှုပ်လိုက်တာ prophet လေးတစ်ချက်ပြုလိုက်တာအဲ့လောက်ပဲအပြင်ကလူတွေကတွေ့တာအပြင်ကလူတွေကယေရှုဘလို့စားလဲဘလို့တောက်လဲဘေးချင်းအိယာထလဲဘေးချင်းအိတ်လဲတရက်ဗန္နနာကြီးဆူတောင်းလဲအဲ့ဒါတွေအပြန်သူတွေမတွေ့အပြင်ရလူတွေအဝေးရလူတွေတွေ့တာယေရှုတီဗီပေါ်မှာတရားဟောတာပဲတွေ့တာအပြင်ရလူတွေတွေ့တာအဲ့ခေတ်ကတော့တီဗီတော့မရှိဘူးပေါ့နော်ဒါဥပမာပေးပြီးပြောတာဒါဟိုအရန်ကြီးတော့လဲအတိအကျကြီးတော့လဲအရန်ကြီးမလုံးနဲ့ပေါ့ဟာယေရှုတချို့ကအဲ့ခေတ်မှာ Facebook မှာပဲမြင်ဘူးလားအပြင်မှာမတွေ့ဘူးယေရှုစီကံရှိလားမမြင်ဘူးယေရှုတန့်ရှင်းလားမမြင်ဘူးယေရှုအစာရှောင်လားမရှောင်လားမတွေ့ဘူးမနဲ့မမနဲ့စောစောတောရက်ကိုသွားပြီးဆူတောင်းတာသူတို့မကြားဘူးယေရှုကိုသူတို့မြင်ဘူးလားအွန်လိုင်းမှာတပတ်တရက်တရားဟောတာပဲသူတို့မြင်ဘူးတယ်ဒါကြောင့်တို့ကလည်းဟာအီလီယာအီလီရှေယေရမိဟေရှာယပရောဖက်တပါးပါယေရှုအမျိုးမျိုးထင်ကြီးပေးရဒါမှမဟုတ်လဲဗတ္တိဇံဆရာယောဟန်ဒါတို့ခင်မှာလောလောလတ်လတ်နာမည်ကျော်ခဲ့တဲ့ပုဂ္ဂိုလ်တွေဟဲ့ယေရှုကတတိရှိတယ်ဒုတိယမေကွန်းကအဝေးရလူတွေကတော့ဟုတ်ပြီတိတ်ကောင်းတဲ့နာမည်တွေပြောကြတယ်ဟာဟာအရန်ကောင်းတယ်အမေအနီးနားမှာငါနဲ့အတူတူနေတဲ့တပည့်တွေမင်းတို့ပြောစမ်းငါ့အဝမင်းတို့ဘလို့မြင်လဲဟာဒါတတိရှိတဲ့မိကုံးလို့ခေါ်တယ်အဝေးကလူတွေဘလို့မြင်လဲအရင်ကြည့်ကိုနဲ့
တကရင်နဲ့ဟိုဘက်ဒီဘက်အနီးကတွေ့နေရတဲ့မိတ်ဆွေကကို့ကိုဘလို့ထင်လဲအဲ့ဒီမိတ်ဆွေတွေအထင်ကြီးအောင်အသက်ရှင်နိုင်ဖို့ဆိုတာတိတ်ခတ်တယ်တိတ်ခတ်တယ်အဝေးကလူတွေအထင်ကြီးဖို့တိတ်လွယ်တယ်အမေအချို့ကအတူတူအနီးကပေါင်းကြီးမှပဲဟောသွားပါပြီလွဲပါပြီဖြစ်တတ်တယ်မယေရှုကတပည့်တွေကိုမြည်တယ်အဲ့ဒီထဲမှာမှပထမဦးဆုံးဖြေတဲ့တပည့်ကရှိမုန်ပေတရုရှိမုန်ပေတရုဆိုတာဟာတပည့်တော်ယေရှုမှာတပည့်အများကြီးရှိတယ်။တပည့်တော်80ရှိတယ်။လူကာ10မှာပါတယ်။တပည့်တော်အယောက်80ရှိတယ်ယေရှုမှာ။အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့အခြားသောတပည့်တော်လို့ခေါ်တယ်။အဲ့ဒီတပည့်တော်80အပြင်နောက်ထပ်12ယောက်ရှိတယ်။အဲ့ဒါမာသဲ10မှာပါတယ်။အဲ့ဒီ12ယောက်ကယေရှုနဲ့အနီးကပ်လိုက်တဲ့သူ။ယေရှုကအဝေးလိုက်တဲ့သူတွေကိုမေးနေရမဟုတ်ဘူး။အနီးကပ်လိုက်တဲ့တပည့်တွေကိုမေးနေရ။အဲ့ဒီတပည့်တွေမှာအရင်ဆုံးထားဖြေတဲ့တပည့်ကအဲ့ဒီ7ယောက်ထဲမှာသူ့ထက်အနီးဆုံးလိုက်တဲ့တပည့်ရှိတယ်အဲ့ဒါ3ယောက်ရှိတယ်ယေရှုတောင်ပေါ်သွားတော့ကလည်းပါတယ်ဂေသရှိမန်ဥယျာဉ်ထဲမှာဆူတောင်းတော့ကလည်းပါတယ်ယေရှုနဲ့အနီးကပ်အမြဲတမ်းတွဲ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 နဲ့ပါတာရှိတယ်အဲ့ဒါပေတရုရဲ့ယာကုပ်ရဲ့ယောဟန်အဲ့ဒီအနီးဆုံးလိုက်တဲ့တပည့်ပေတရုကအရင်ဆုံးဘာဖြေလဲဆိုတော့အငယ်16မှာရှိမုန်ပေတရုကကိုတော်ဒီခရစ်တော်ကြီးဟူသောအသက်ရှင်တော်မူသောဖရာသခင်ဤသားတော်ဖြစ်တော်မူသည်ဟုလျှောက်လေ၏ပေတရုကဘာပြေးလိုက်လဲကိုတော်ကတော့အသက်ရှင်တော်မူသောဖရာသခင်ရဲ့သားတော်ခရစ်တော်ဖြစ်တယ်ငါခရစ်တော်နော်ငါခရစ်တော်တေချာမှတ်ထားနော်ငါခရစ်တော်နော်ယေရှုကအဲ့ဒီလိုမျိုး white book မှာကျမ်းစာတွေသင်တေချာရေးပြီးတော့ကျမ်းစာသင်ခဲ့တာမဟုတ်ဘူးစာမွေးမှာပြန်ပြီးမှနော်ငါဘုသူလဲခရစ်တော်ငါဘုသူလဲဖရာသခင်ရဲ့သားတော်မေရှိယခရစ်တော်ဟီဘရူးစကားမှာမေရှိယဂရိစကားမှာခါခရစ်တိုအင်္ဂလိပ်လိုမှာ Christ မြန်မာလိုမှာခရစ်တော်အဲအဲ့လောက်ထိမလို့ပေတရုကအဲ့ဒါတွေသင်ခဲ့တာမဟုတ်ဘူးပေတရုကယေရှုနဲ့အနီးကပ်လိုက်တဲ့အခါမှာယေရှုကမေးတယ်ငါ့ကိုဘလို့မြင်လဲဆိုတော့ပေတရုကအနီးဆုံးတပည့်ကအရင်ထပြေးတယ်ကိုတော်ကဖျားသခင်ရဲ့သားတော်ခရစ်တော်ဖြစ်တယ်လို့သူထပြေးတယ်အာမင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 ်ဟာလေလုယာဟာလေလုယာယေရှုကစင်ခေါ်တယ်သူရဲ့အသက်ရှင်ခြင်းကိုစိန်ခေါ်တယ် Christ ဆိုတဲ့အဓိပ္ပာယ်ပါလေ Anointed One ဘိသိက်ခံသူအဓိပ္ပာယ်ပါလေကိုတော်ဟာဘိသိက်ခံသူဖြစ်တယ်သင်ကောသင်နဲ့အလုံးအတူတူလုံနေတဲ့မိတ်ဆွေတွေကသင်ကိုဘိသိက်ခံသူအနေနဲ့မြင်ရတာသင်နဲ့လုံဖို့ဆောင်ဘက်တွေကအဝေးကလူတွေကတော့အထင်ကြီးမှာပါလုံဖို့ဆောင်ဘက်တွေကရွှေလို့မရဘူးအနီးကမြင်နေရတာယေရှုကိုအထင်ကြီးတာအဝေးကသူတွေပဲအထင်ကြီးတာမဟုတ်အဝေးကသူတွေကပဲယေရှုအပေါ်မှာပရောဖက်ဗိသိက်ရှိတယ်လို့မြင်တာမဟုတ်ဘူးအနီးကပ်တပည့်ကိုယ်တိုင်ကကိုရောဟာဗိသိက်ခံသူဖြစ်တယ်လို့မြင်တာဟာယေရှုအသက်ရှင်တာသူ့ရဲ့အသက်ရှင်ခြင်းဟာအဖြေဖြစ်တယ်သင်ကောဒီနေ့အနီးကပ်ရှိတဲ့လူတွေရဲ့အရှိမအနီးကပ်ရှိတဲ့သူကပြောမှာတရားပြောမှာနဲ့အဲ့တယောက်ကြောင်းတော့ပြောမှာနဲ့ဖះเจ้าမှာတော့ကောင်းကင်တမန်လိုပဲဖះเจ้าမှာလိုတော့သူတော်စင်ပဲဖះเจ้าမှာတော့ဟောလိုက်တဲ့တရားဟောချက်ကတန်ရှင်းနေတာပဲအိမ်ရောက်ရင်တော့ဆဲလိုက်တာဆိုရင်အဲ့ဒါမဖြစ်သင့်ဘူးကျွန်တော်တို့ကအနီးကပ်နေတဲ့သူတွေရဲ့အရှိမအောင်ဗိသိက်ခံသူတယောက်အနေနဲ့ထင်ရှားရဲ့လားနေ့တိုင်းသင်ကိုတွေ့နေတဲ့သူတွေရဲ့အရှိမအောင်ဗိသိက်ခံသူတယောက်အနေနဲ့ထင်ရှားရဲ့လားလူပြင်းကြီးအဲ့တယောက်အယံပြင်းတာအဲ့ဒီကအရင်ညစ်ပတ်တာအဲ့ဒီကအရင်စိတ်တမကောင်းဘူးအဲ့ဒီကပြောရင်စကားတွေကကြမ်းတာဘိတ်သိက်ခံသူအနေနဲ့ရောအနီးကပ်ကလူတွေကအနီးကပ်နေတဲ့သူတွေကမြင်ရလားဆိုတာကျွန်တော်တို့စင်ကြင်ဖို့တိတ်အရေးကြီးပါတယ်အဲ့ယေရှုကအဲ့လိုမေးရတဲ့တတိကိုကကျွန်တော်တကယ့်ကိုသဘောကျတဲ့မေးခွန်းဖြစ်တယ်အဲ့ဒါနဲ့ပေတရုကအရင်ဆုံးဖြေတယ်ကိုရောဟာခရစ်တော် Christ ဘိတ်သိက်ခံသူဖြစ်တယ်ဟာဟာပေတရုကနော်သူ့ဆရာကို तू ဘလို့မြင်လဲ तू တခင်ကို तू တခင်ကို तू ဆရာကို तू ဘလို့မြင်လဲဘိသိက်ခံသူအနေနဲ့မြင်တယ်အချို့ကဘိသိက်ခံသူတွေနဲ့အတူတူနေတယ်ဟာမဲ့မြင်တာက negative တွေပဲမြင်သွားတာရှိတယ်အနှုတ်လက္ခဏာတွေပဲမြင်သွားတာရှိတယ်ကောင်းတာတွေမမြင်ဘူးမကောင်းတာတွေပဲမြင်သွားတာရှိတယ်မဟုတ်တာတွေပဲအများနဲ့မြင်နေတာရှိတယ်အဲ့ဒီလူတွေကိုဘုရားတုံးလို့မရဘူးမြင်နဲ့အမြင်ပြောင်းလဲဖို့လိုတယ်ယေရှုကပေတရုကိုမေးလိုက်တယ်နာမည်တခုချင်းစီတော့ခေါ်မမေးပေတရုမင်းအလဲရောက်ပြီနော်မင်းအလဲနော်မင်းတေချာဖြေနော်အေးဟုတ်ပြီအဲ့လိုမမေးဘူး
ကဲဖြေစမ်းပေတရုကထားဖြေတယ် You are Christ Anointed One Messiah ကိုရာဗိသိက်ခံသူပဲ Hallelujah ပေတရုဘာမြင်လဲပေတရုဗိသိက်ခြင်းမြင်လဲယေရှုနောက်ကိုတကောက်ကောက်လိုက်ပြီးပေတရုဘာမြင်လဲဗိသိက်ခြင်းမြင်လဲသင်ကောဒီနေ့ခရစ်တော်နောက်ကိုတကောက်ကောက်လိုက်ခဲ့တယ်ဘာမြင်လဲတော်ပါ යි ကွာခရစ်ယာန်တော်မဖြစ်ချင်တော့ဘူးကွာတော်ပါ යි ကွာဖျားเจ้าတော်မတက်ချင်တော့ဘူးကွာတော်ပါ යි ကွာဇွန်မီတင်နေဘာမှနားမထောင်ချင်တော့ဘူးကွာတော်ပါ යි ကွာနှုတ်ကပတ်တော့ဘာမှနားမထောင်ချင်တော့ဘူးကွာဘာဖြစ်လို့လဲယေရှုဟာနှုတ်ကပတ်တော်ဖြစ်တယ်သင်ရောနှုတ်ကပတ်တော်နားထောင်ပြီးဘာမြင်လဲသင်ရောယေရှုနောက်လိုက်ပြီးဘာမြင်လဲယေရှုနဲ့အနီးကပ်နေပြီးဘာမြင်လဲဒီနေ့ကျွန်တော်တို့မြင်တာဘိတ်သိက်ခြင်းကိုမြင်သွားဖို့အရေးကြီးတယ်ဟာပေတရုကဖြေတယ်ကိုရောဟာဘိတ်သိက်ခံသူဖြစ်တယ်တကောက်ကောက်လိုက်ခဲ့တယ်တဲ့မှာကိုရောကအပြောကြီးတဲ့သူဖြစ်တယ်ကိုရောကစကားလုံးတွေအကြီးကြီးတွေပြောတဲ့သူဖြစ်တယ်ကိုရောကဆုံးမရင်ကျန်းတယ်ကိုရောကအပြောဆိုကျန်းတဲ့ပုံကိုဖြစ်တယ်သူအဲ့လိုမပြောကိုရောနော်တခြားလူတွေနဲ့ပြောရင်တော့အရန်ပြောချို့တာနော်ကျွန်တော်တို့နဲ့ဆိုရင်နော်ယုံကြည်ခြင်းမရှိတဲ့အမျိုးတွေတင်းတို့နဲ့ငါအဘယ်များကာလပတ်လုံးနေရကျွန်တော်တို့မှာရှက်လိုက်တာကိုရောရဲ့ကိုရောကကျန်တဲ့သူနဲ့တော့နှုတ်ကပတ်တော့ဥပမာလေးတွေနဲ့ကောင်းနေတာပဲကျွန်တော်တို့ကြတော့ကျန်ဖာရီရှဲတွေကိုကြတော့ကျန်ယေရှုသူမဟုတ်တာတွေမမြင်ပါဘူးယေရှုဘာမြင်လဲဖခင်သခင်တတ်မှတ်တဲ့အတိုင်းမြင်တယ်ဖခင်သခင်ခေါ်တဲ့အတိုင်းမြင်တယ်တော့ဒီနေ့မှလည်းကျွန်တော်တို့ဟာတင့်တင်းအုပ်စရာကိုတင်းဘလို့မြင်တယ်တင့်ရဲ့ဝိညာဉ်ခေါင်းဆောင်ကိုတင်းဘလို့မြင်တယ်တင့်ရဲ့ spiritual mentor ကိုတင်းဘလို့မြင်တယ်လေတင့်ရဲ့အသင်းတော်ကိုတင်းဘလို့မြင်တယ်လေတင့်မြင်နေတဲ့အရာတွေမှန်ရဲ့လားဒီအသင်းတော်ကဘယ်သိမရှိဘူးဒီအသင်းတော်ကဒီအသင်းတော်ကဘာဖြစ်တယ်ညာဖြစ်တယ်ဒီမှာရှိတဲ့သူကမဟုတ်ဘူးတင်းမြင်တာဘိသိက်ချင်းဖြစ်နေရဲ့လားဘိသိက်ခံသူတယောက်ဖြစ်လာဖို့ဆိုတာပေတရုကဖျားသခင်သုံးတဲ့ဘိသိက်ခံသူတယောက်ဖြစ်လာဖို့ဆိုတာဟာဘိတ်သိက်ခြင်းကိုအရင်ဆုံးဦးစားပေးပြီးမြင်တတ်လို့ဘိတ်သိက်ခြင်းကိုပေတရုကမြင်တတ်တာအဲ့ဒါကြောင့်မလို့ယေရှုကပေတရုကိုသိတ်သဘောကျတယ်အဲ့ချိန်မှာဘာဖြစ်တော့လဲဆိုရင်အခန်းငယ်16ရှိမုန်ပေတရုကကိုတော်သည်ခရစ်တော်ဒီဟုသောအသက်ရှင်တော်မူသောဖျားသခင်ဤသားတော်ဖြစ်တော်မူသည်ဟုလျှောက်လေ၏ယေရှုကလည်းရှိမုန်ဘာယောနသင်သည်မင်္ဂလာရှိ၏တဲ့ဟာလာပြီ You are blessed. အငယ်ဘယ်လောက်မှလဲဆို19မှာအကြောင်းမူကားအသွေးအသားသည်ဤအကြောင်းအရာကိုတင့်အားဖော်ပြသည်မဟုတ်ဒါမျိုးမြင်တတ်တာအသွေးအသားဖော်ပြမှာမဟုတ်ဘာလို့နာမည်ဒီလိုပြောရနော်ရှိမုန်ဘာယောနဘာယောနဆိုရင်အဓိပ္ပာယ်ကယောနရဲ့သားရှိမုန်လို့ပြောတာဘာဆိုတာသားအဲ့တော့ယောနရဲ့သားရှိမုန်တော့ခုနကတော့ရှိမုံဆိုရှိမုံပေါ့အခုကျတော့ဘာလို့ဘာယောနာလို့ထည့်ရလဲ तू ကသူ့ရဲ့အဖေဘသူလဲဆိုတော့ယေရှုကဖွင့်ပြတာမင်းအဖေကတော့ယောနာအမေအခုမင်းကိုပေးတဲ့ဖွင့်ပြချက်ကယောနာရှီကလာတာမဟုတ်ဘူးအဲ့ဒါဟိုယောနာနဲ့လည်းမလွဲသွားနိုင်ဘူးယောနာတွေကတခြားယောနာတွေလည်းရှိအော်ပေတရုရဲ့အဖေနာမည်ကလည်းယောနာအဲ့တော့ယောနာရဲ့သားရှိမုံဘာယောနာအခုဖွင့်ပြချက်ကအသွေးအသားအတိတ်ပြပါလေမင်းအဖေဖွင့်ပြတာမဟုတ်ဘူးမင်းရဲ့မြေကြီးကလာတဲ့ဖခင်ဖွင့်ပြတာမဟုတ်ဘူးအခုဖွင့်ပြချက်ကဘာပြောလဲဆိုလို့ရှိရင်အသွေးသားဒီဤအကြောင်းအရာကိုတင့်အားဖော်ပြသည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမဲတော်သည်ဖော်ပြတော်မူသည်ယေရှုကပြောတယ်အဲ့ဒါမင်းအဖေဖွင့်ပြတာမဟုတ်အဲ့ဒါငါအဖေဖွင့်ပြအာလာဘီဒီတရားသိအရေးကြီးပြီအခုရတဲ့ဖွင့်ပြချက်ကမင်းအဖေဖွင့်ပြတာမဟုတ်ဘူးငါခမဲတော်ဖွင့်ပြတာ not your father but my father revealed to you ငါထင်တာမင်းကမင်းအဖေနဲ့ပဲ close ဖြစ်တယ်ထင်တာမဟုတ်မင်းကအခုငါခမဲတော်နဲ့လည်းယဉ်ကြီးတာပဲငါခမဲတော်ပြောတာမင်းနားလည်သားပဲငါခမဲတော်ပြောတာကိုမင်းနားလေတက်သားပဲမဆိုးဘူးငါခမဲတော်ဖွင့်ပြတဲ့အရာတွေကိုမြင်တက်သားပဲငါမင်းကိုပိုတန်ငါတယ်ဆိုတော့အထင်သေးနေတာမင်းမဆိုးဘူးပဲမင်းကမြင်တက်သားပဲလောကကခမဲဖခင်ဘာတင်လဲမြင်တာထက်ကောင်းကင်ကဖခင်ဘာတင်လဲမင်းမြင်တက်သားပဲအဲ့လိုပြောလို့လောကဖခင်အထင်သေးဖို့ကျွန်တော်တခုမှမဆိုးလို့အဲ့ဒီယေရှုဘာသာပြောလဲငါဆိုဒီကအငယ်ဆက်ရှိမှာငါဆိုဒီကသင်ဒီပေတရုဖြစ်၏ဤကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်မည်ဟာယေရှုအဲ့မှာဘာပြောကြီးလဲ
ငါရဲ့ church church ဆိုတာပါလေငါရဲ့အသင်ဖခင်ရဲ့နိုင်ငံတော်တည်ထောင်ဖို့ဖခင်ရဲ့မျက်မှောက်တော်တည်ထောင်ဖို့အဲ့ဒီကောင်းကင်ရဲ့ experience ကိုဒီမြေကြီးမှာခံစားဖို့အတွက်ဖခင်သခင်ကပေတရုကိုပြောလေယေရှုကအဲ့ဒီ church ကမင်းပေါ်မှာပဲငါတည်ဆောက်လို့ရမယ်အဲ့ဒီ church ကထိုကြောက်ပေါ်မှာငါတည်ဆောက်မယ်အရင်တော့ကပေတရုနာမည်ကရှိမုံရှိမုံဆိုတာကျူယိုးရိမ့်တတ်တယ်ရိုင်တတ်တယ်လဲတတ်တယ်မဲ့ပေတရုဆိုတာကြောက်မရိမ့်နိုင်ဘူးမရိုင်နိုင်ဘူးမပြိုနိုင်ဘူးခိုင်ခန့်တယ်ယေရှုကနာမည်ပြောင်းလိုက်တယ်မင်းကခမဲတော်နဲ့အဆက်အသွယ်ရှိပြီဆိုမင်းကခမဲတော်နဲ့ယဉ်နီးပြီဆိုရင်မင်းမရိုင်နိုင်တော့မင်းမလဲနိုင်တော့မင်းရှိမုံဖြစ်စရာအကြောင်းမရှိတော့မင်းကပေတရုပြောင်းရမယ်ငါခမဲတော်နဲ့အဆက်အသွယ်ရှိတဲ့သူတိုင်းကခိုင်ခန့်တယ်နေတဲ့မွားဟာဆရာကြီးကျွန်တော်ကိုကူပါအောင်ကျွန်တော်ကိုကူပါအောင်ဆူတောင်းပေးပါအောင်เนาะဒီလိုယိုင်နေเนาะဒီလိုအဲ့လိုယိုင်နေပြီဆိုရင်လိုနေတာက prayer မဟုတ်လိုနေတာက relationship လိုနေတာဘာသူနဲ့လဲခမဲတော်ဖရာသခင်နဲ့ယဉ်နီးကျွမ်းမှုလိုနေတယ်ပေတရုလိုပဲကောင်းကင်ကခမဲတော်ရဲ့အတန်ကိုကြားတတ်ဖို့လိုတယ်ပေတရုလိုပဲကောင်းကင်ကခမဲတော်နဲ့ယဉ်နီးဖို့အတွက်လိုအပ်နေတယ်ငါဆိုဒီကတင်ဒီပေတရုဖြစ်ဤကြောက်ပေါ်မှာငါအသင်းတော်ကိုငါတည်ဆောက်နေထိုအသင်းကိုမရဏတကားတို့ကမနိုင်ရဘူးအငယ်ဆက်ရှိမှရေးထားတယ်နောက်ဆုံးကြောင်းမှာထိုအသင်းကိုထို church ကိုမရဏတကားကမနိုင်ပေတရုမင်းအပေါ်မှာငါ church ကိုတည်ဆောက်မယ်တခြားနေရာမှာဆောက်ရင်တော့ငါ church ကပိတ်ရင်ပိတ်ရမယ်မင်းအပေါ်မှာတည်ဆောက်ရင်အဲ့ဒီ church ကိုအမောင်နိုင်ငံကအနိုင်ယူလို့လုံးဝမရအောင်ဘာတူလဲကောင်းကင်ကခမဲတော်နဲ့အဆက်အသွယ်ရှိတဲ့သူမြေကြီးမှာရှိတဲ့အဖခင်နဲ့ပဲတည်တဲ့သူယဉ်တဲ့သူအတိတ်ပဲကမင်းရဲ့ DNA ကမင်းရဲ့မြေကြီးကလာတဲ့ဖခင်ရဲ့ DNA မဟုတ်တော့ငါမြင်တာမင်းရှိဘူးမင်းရဲ့အပြောတွေမင်းရဲ့အမြင်တွေမင်းရဲ့ idea တွေဟာ another DNA အဲ့ဒါကတော့ကောင်းကင်ကလာတဲ့ DNA နဲ့မင်းကစကားပြောနေတာအဲ့ဒီကောင်းကင်ကလာတဲ့ငါခမဲတော်မင်းအထက်ကနေဖွင့်ပြနေတာမင်းကငါခမဲတော်နဲ့ရင်းနှီးတဲ့သူမင်းကငါခမဲတော်နဲ့အကျွမ်းတဝင်ရှိတဲ့သူပဲငါခမဲတော်ရဲ့အတန်ကိုကြားတတ်တာပဲတစ်ခါတစ်ခါမှကျွန်တော်တို့ကလေအသွေးအသားကဘာပြောလဲအကုန်နားလေတယ် Facebook မှာဘာပြောလဲလွတ်သွားတဲ့သတင်းဆိုတာမရှိဘူးအကုန်သိတယ်Instagram မှာဘာတင်လဲလွတ်သွားတဲ့သတင်းဆိုတာမရှိအကုန်သိတယ် Twitter မှာဘာတင်လဲအကုန်သိတယ်သတင်း Google မှာဘာကြော်ညာနေပြီလဲသတင်းအကုန်သိတယ် YouTube မှာဘာ update ဖြစ်ပြီလဲအကုန်သိတယ်ပြဿနာကကောင်းကင်ကခမဲတော်ရဲ့ update တွေကိုနားမလည် Social Media မှာကဘာကြီးမှာဘာတွေပြောနေပြီလဲအသွေးအသားကဖွင့်ပြရတဲ့အရာတွေအကုန်လုံးကျွန်တော်တို့နားလည်တယ်ကြားဦးတယ်အမေကောင်းကင်ကခမဲတော်ဖရာသခင်ကိုယ်တိုင်ကကျွန်တော်တို့ကိုဖွင့်ပြလာတဲ့ revelation တွေကြောင့်ကျွန်တော်တို့နားမလည်ဘူးအသွေးအသားကပြောတဲ့နေရာမှာတော့ဆရာကြတယ်အကုန်နားလည်တယ်ဟဲ့ငါအဲ့ဒါသိပြီသားငါအဲ့ဒါကြားဘူးတယ်ငါအဲ့ဒါဟဲ့နေဒီသတင်းသိပြီလားအကုန်သိမေခတ်တာကခမဲတော်ပြောတဲ့အတန်မကြားပါနဲ့ဘူးကြားပါလေစိတ်မဝင်စားဘူးကြားလည်းမကြားချင်ဘူးဒီနှုတ်ကပတ်တော်ကိုလည်းနားမလည်ချင်ဘူးဒါခမဲတော်ရဲ့နှလုံးသားပဲခမဲတော်ဘုရားရဲ့နှလုံးသားတွေကိုဖွင့်ပြတဲ့ဒီစာအုပ်ကိုကျွန်တော်တို့မကြားချင်ကြအောင်နားမထောင်ချင်ကြအောင်နားမလည်ချင်ကြအောင်ဒီစာအုပ်အပြင်ဝိညာဉ်တော်ဘုရားကကျွန်တော်တို့ကိုစကားပြောတဲ့အတန်တွေကိုကျွန်တော်တို့မကြားချင်ကြအောင်ယေရှုကပြောပြီအခုကိစ္စကမီဒီယာလာတာမဟုတ်ဟုတ်တယ်မီဒီယာတော့ဘာပြောလဲယေရှုကယေရမိယေရှုကအေလိယယေရှုကအဲ့ခင်မှာတော့မီဒီယာမတူဘူးပေါ့နော်ရေဒီယိုတွေပိုင်းတော့မပေါ်တော့သေးဘူးအဲ့ခင်မှာတော့မတူဘူးပုံစံတပည့်တွေကကြားခဲ့တာကိုတော့ကျောင်းဟိုနေ့ကစားသောက်ဆိုင်သွားတော့ဈေးသွားဝင်တော့တရင်ကြားခဲ့တယ်ကိုတော့အကြောင်းကိုတော့တချို့ကဗတိဇန်ဆရာယောဟန်လို့ထင်နေကြကိုတော့အချို့ကယေရမိလို့ထင်နေကြကိုတော့အချို့ကအေလိယလို့ထင်နေကြအချို့ကိုတော့အချို့ကလည်းပရောဖက်တပါးပါလို့ထင်နေကြတယ်။ပီတာပေတရုမင်းအောင်ဘလို့ပြန်လဲ။ပေတရုကထပြောတယ်။ကိုတော့တော့ကျွန်တော်နဲ့ခမဲတော်နဲ့ဆက်သွယ်ရှိတယ်။ဗျာကိုတော့ကျွန်တော်နဲ့ခမဲတော်ဖရားနဲ့အဆက်သွယ်ရှိတယ်။ तू ကတော့ကျွန်တော်ဖွင့်ပြတယ်။
ကိုတော် Christ ဖြစ်တယ်ခရစ်တော်ဖြစ်တယ်ဖယားသခင်ရဲ့သားတော်ဖြစ်တယ် hallelujah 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 ဖယားရှင်ကတင့်ကိုဒါမျိုးဉာဏ်ပညာပေးပါစေဒါမျိုးဖွင့်ပြချက်တွေပေးပါစေဒါမျိုးဖယားအတန်ကိုတင်ကြားနိုင်ရတော်သူဖြစ်ပါစေဖယားနဲ့အဆက်အသွယ်ရှိတော်သူဖြစ်ပါစေဖယားနဲ့ယဉ်ဒီကျွမ်းဝင်တော်သူဖြစ်ပါစေဖယားသခင်ရဲ့ဖွင့်ပြတဲ့ယူပါယုံတွေကိုမြင်တတ်တော်သူဖယားသခင်ပြောတဲ့စကားကိုကြားတတ်တော်သူများဖြစ်ပါစေဖယားသခင်ကစကားပြောခြင်းနဲ့စကားပြောတော်ဖယားသခင်ဖြစ်တယ်အဲ့ဒီအတန်ကိုကြားပြီးဖယားနဲ့အဆက်အသွယ်ရှိတော်သူဖြစ်ပါစေငါတိုးတို့ဒီငါစကားတန်ကိုကြားပြီးငါနောက်တို့လိုက်ကြ၏ My sheep shall hear my voice ငါတန်ကိုကြားတယ်ငါတန်ကိုနားလေတယ် Hallelujah ဆရာဒီနှုတ်ကပတ်တော်ဖတ်ရင်ပြင်းစရာကောင်းတယ်ဒီနှုတ်ကပတ်တော်ဖတ်ရင်အိတ်ငိုက်တယ်ဒီနှုတ်ကပတ်တော်ဖတ်ခြင်းစိတ်ကိုမရှိဘူးဒီနှုတ်ကပတ်တော်နားထောင်တာပြင်းတယ်ဆိုလို့ရှိရင်သင်ဟာဖရားရဲ့တိုးဖြစ်မဖြစ်ပြန်ပြီးစမ်းစစ်ဖို့လိုအပ်တယ်ဘာလို့လဲဆိုငါတိုးတို့ဒီငါစကားတန်ကိုကြားတယ်ငါစကားတန်ကိုနားထောင်ပြီးငါနောက်တို့လိုက်တတ်ကြ၏ဟာလေလုယာယေရှုရဲ့တိုးတွေဒီမှာရှိတဲ့ခရစ်တော်ရဲ့တိုးများအသင်းတော်ရဲ့အသင်းသားအသင်းသူအသင်းသားများအားလုံးညီကိုမောင်နှမအကုန်လုံးတယောက်ချင်းစီလိုက်ခရစ်တော်တိုင်းညီကိုမောင်နှမအားလုံးကိုကျွန်တော်အားပေးခြင်းနဲ့သင်ဟာကောင်းကင်ကခမဲတော်ရဲ့အတန်ကိုကြတဲ့ရလားအဲ့ထဲမှာပြုံွေးတဲ့ရလားတင်းဘွားမှာဘာတွေနဲ့ပြင်းနေလဲတင်းဘွားမှာမီဒီယာကဘာပြောနေလဲအဲ့ဒါတွေနဲ့ပြင်းနေဒါမှမဟုတ်တင်းဘွားမှာနှောက်ကပတ်တော်ကဘာပြောနေလဲအဲ့ဒါတွေနဲ့ပြင်းနေလားအဲ့ဒါယေရှုကစပြီးပြောပြီပေတရုမင်းကတော့အပြင်လောကဘာပြောနေလဲဆိုတဲ့အရာတွေနဲ့ပြင်းနေတာထက်ကောင်းကင်ကခမဲတော်ဘာပြောလဲဆိုတဲ့အရာတွေနဲ့ပြင်းနေတဲ့အတွက်အခန်းငယ်18မှာငါဆိုဒီကတင်းဒီပေတရုဖြစ်မင်းကနာမည်ချိန်တော့မင်းရဲ့ DNA ကိုငါမင်းရဲ့ identity ကိုငါပြောင်းတော့မယ်မင်းရဲ့နာမည်ကိုငါမှတ်ပုံတွေထဲမှာချိန်တော့မယ်မင်းကပီတာဖြစ်ရမယ်မင်းကကြောက်ဖြစ်တယ်ဤကြောက်ပေါ်မှာဤကြောက်ပေါ်မှာငါရဲ့အသင်းတော်ကိုငါတည်ဆောက်မယ်ငါ church ကမင်းနဲ့ပဲလုပ်မယ်ငါရဲ့ mission ကမင်းနဲ့လက်တွဲမယ်ငါရဲ့ ministry ကမင်းနဲ့လက်တွဲမယ်မင်းအသင်းတော်ကိုတည်ဆောက်ဖို့အတွက်မင်းကအကောင်းဆုံးကျောင်းကြီးအကောင်းဆုံးတက္ကသိုလ်ကြီးအကောင်းဆုံး theologian school ကြီးIsrael နိုင်ငံကဖွင့်တဲ့နာမည်အကြီးဆုံးနဲ့ဈေးအကြီးဆုံးကြောင်းတိမင်းသွားကြရမလို့အဲ့ဒီမှာပါတဲ့လက်မှတ်ကနာမည်တင်မို့နာမည်အရေးကြီးဆုံးအရေးကြီးဦးစားပေးဆုံးကယေရှုကခမဲတော်အတန်ကြားတက်လာဖခင်နဲ့အဆက်အသွယ်ရှိလာဖခင်နဲ့ encounter ဖြစ်လာဖခင်နဲ့ relationship ရှိလာ communication ရှိရလာဖခင်နဲ့ဘလောက်အဆက်အသွယ်ရှိလဲအဲ့ဒီလူတွေအပေါ်မှာဖခင်ကသူ့အသင်းကိုတိဆောက်တာပါသူ့ရဲ့အသင်းတော်အဲ့ဒီလူတွေနဲ့အစပြုတာပါယေရှုရဲ့ interview ကဘလောက်ခမဲတော်နဲ့ယဉ်ဒီတယ်အင်တာဗျူးတာပါယေရှုရဲ့အင်တာဗျူးကလက်မှတ်ဘယ်နှခုပင်ရှိတယ်လဲမမေးပါဘူးဘာဘွဲ့ရထားပြီးပြီလဲမဟုတ်ပါဘူးယေရှုရဲ့အင်တာဗျူးကမင်းကခမဲတော်ရဲ့အတန်ဘလောက်ကြားတတ်လဲလူတွေကြားဖို့နားလည်ဖို့အခက်ဆုံးဟာကိုပေတရုဖြေလိုက်ခဲ့တယ်ကိုတော်ဟာခရစ်တော်ဖြစ်တယ်ဒီနေ့မှာတော့ပေတရုဖြေတဲ့မိကွန်းတော်တော်ခတ်တယ်။ဒါပေမဲ့ဝိညာဉ်တော်ဖွင့်ပြလို့နားလဲတယ်။ကျွန်တော်ဒီနေ့ရက်မှာယေရှုဟာခရစ်တော်ဖြစ်တယ်ဆိုတဲ့အရာနဲ့ပတ်သက်ပြီးအမျိုးမျိုးကျွန်တော်တို့ခံယူချက်တွေအများကြီးရှိကြတယ်။အမျိုးမျိုးတိချင်းနေတဲ့အများကြီးရှိကြတယ်။မဒီအလဲမှာကျွန်တော်တို့ကိုအရှင်းဆုံးဖွင့်ပြပေးနိုင်တာတော့ဖခင်နဲ့ယဉ်ကြီးရင်းနဲ့နားလဲတဲ့အရာပါပဲ။စကလုံးနေမဟုတ်ဘူး။မြန်မာစလုံးမှာဘလို့ရှင်းတာလဲမဟုတ်ဘူး။ကျွန်တော်တို့ကကက်ဆက်တွေဝါကြတွေကိုလည်းရှင်းနေတူလည်းမဟုတ်သူတို့ဒီကက်ဆက်တွေဝါကြတွေကိုလည်းကျွန်တော်တို့မကျွမ်းကျင်ပါဘူးဒါပေမဲ့ကျွန်တော်တို့ကျွမ်းကျင်တာကျွန်တော်နဲ့အဲ့ခမဲတော်ဘုရားနဲ့ကျွန်တော်တို့ယဉ်နေတယ်ဘာလို့လဲကျွန်တော်တို့ကဒီစာအုပ်ကိုဖတ်တယ်ဒီစာအုပ်ကစိုင်းဘုတ်တသက်ပဲဒီစာအုပ်ကယေရှုကိုညွှန်ပြတယ်ဒီစာအုပ်ကတဒီစာအုပ်ကခမဲတော်ဘုရားရှိကိုညွှန်ပြပေးတယ်ဒီစာအုပ်ကဘုရားသခင်ရဲ့အလိုတော်ကိုညွှန်ပြပေးတယ်ဒီစာအုပ်ကဘုရားမဟုတ်ဒီစာအုပ်ကဘုရားရဲ့အလိုတော်မဟုတ်အလိုတော်ကိုညွှန်ပြပေးတယ်စိုင်းဘုတ်ဖြစ်တယ်ဒါပေမဲ့ဒီစာအုပ်ကိုဘုရားရဲ့အလိုတော်လို့ပြောရင်လည်းရပါတယ်ကျွန်တော်တို့အရှိမာတော့လည်းအဲ့လိုဟောခဲ့ပါတယ်အဲ့လိုယူလို့လည်းမမားပါဘူးဘယ်အဓိကကျွန်တော်ရည်ညွှန်းချင်တာဒီစာအုပ်တည်ကျွန်တော်တို့ရဲ့နံပါတ်1မဟုတ်ဒီစာအုပ်ကကျွန်တော်တို့ကိုနံပါတ1ကျွန်တော်တို့ရဲ့ဦးစားပေးရမယ်ကျွန်တော်တို့ရဲ့ဘဟုကျွန်တော်တို့ရဲ့စင်တာကျွန်တော်တို့ရဲ့ယေရှုအဲ့ဒီယေရှုကိုညွှန်ပြပေးတယ်ယေရှုရှိကိုဘလို့သွားရမလဲခမဲတော်တန်ကိုဘလို့ရောက်နိုင်မလဲဖယားသခင်ရဲ့အလိုတော်ကိုဘလို့မျိုးကျွန်တော်တို့လှုပ်ဆောင်ရမလဲဘလို့အသက်ရှင်ရမလဲညွှန်ပြပေးတယ်ဖယားသခင်ရဲ့အလိုတော်ကိုညွှန်ပြပေးတယ်စာအုပ်ဖြစ်ပါတယ်အဲ့အချို့ကဒါဒီကိုပဲ steady လုပ်ပြီးတော့အဲ့အလိုတော်တွေကိုကျွန်တော်တို့မရောက်လာဘူးဒီစာအုပ်ကခမဲတော်နဲ့ယဉ်နီကျွမ်းဝင်ဖို့ညွှန်ပြပေးတယ်ဆိုအဲ့ခက်တာကျွန်တော်တို့ကစာတွေတော့အတကုံလေးလာမယ်ခမဲတော်နဲ့ယဉ်နီဖို့အချိန်မပေးချင်ကြကျွန်တော်လည်းစမ်းစာတင်ဘူးတယ်အစည်းအဝေးအများဆိုတာစမ်းစာတင်ဘူးတယ်
တင်ပူးတဲ့အစည်းအဝေးနေ့မှာတချို့ကကျန်းစာတင်တဲ့ချိန်တော့အသေးလိုက်မှတ်တယ်မင်းအဲ့ဒီကျန်းစာတင်ပြီးတဲ့အခါမှာကျွန်တော်တို့ဘာသဘောပေါက်လဲဆိုတော့အော်အလိုတော်ကဘုရားကိုကိုးကွယ်ရမယ်အလိုတော်ကဘုရားထံချင်းကဲ့မယ်တကယ်ကိုးလဲကိုးကွယ်ကောဘုရားထံလည်းချင်းကဲ့ကိုသူကအိတ်ကလေးလွယ်ပြီးအိမ်ပြန်သွားတယ်ဟာတကယ်လဲစက္ကကောသူကစိတ်မပါတော့သူကစာပဲစိတ်ဝင်စားတာသူကအဲ့ညွန်ပြရတဲ့နေရာကိုသူဘသွားချင်းကျွန်တော်တို့ဟာနှုတ်ကပတ်တော့ခံယူလာလဲသိကောင်းတို့တဖက်မှာလည်းအဲ့အလိုတော်ကိုသဘောပေါက်တဲ့ကလက်တွေ့လို့ဖို့ကလည်းကျွန်တော်တို့ဒီနေ့ဝမ်းမလေးဖို့သိအရေးကြီးတယ်တကယ်လက်တွေ့လို့ဖို့လိုအပ်တယ်ဒါနဲ့ပေတရုကိုစပြောပြီးငါဆိုဒီကတင်ဒီပေတရုဖြစ်ဤကြောက်ပုံမှာငါအသင်းကိုငါတိဆောက်ပြီးထိုအသင်းကိုမရဏနိုင်ငံဤတကားတို့သည်မနိုင်ရဒီနေရာမှာယေရှုကအသင်းတော်နဲ့ပတ်သက်ပြီးပထမဦးဆုံးချင်းပြောတယ်အရင်တုန်းကဒီဟာမတိုင်ခင်တုန်းက church ဆိုတာမကြဘူးဒါပထမဦးဆုံးအသင်းတော်နဲ့ပတ်သက်ပြီးတော့မိတ်ဆက်တာကျွန်တော်တို့ကသာအသင်းတော်လို့ကြားရင်ဒါရိုးသွားပြီပေတရုကအဲ့အချိန်မှာကြားကြားချင်းတော့ဘာလဲ church ဘာလဲ church ဘာလဲအသင်းတော်ဗိမာန်တော်ဆိုဗိမာန်တော်ပေါ့ဘာလဲအသင်းတော်ကြီးပေတရုမကြားဘူးပေတရုနားမလဲဘူးယေရှုကမကြားခင်မှာနောက်ထပ် season နောက်ထပ်ကာလအသစ်တွေမှာလုတ်တော့မယ်သူ့ရဲ့ ministry ပုံစံအပစ်အရင်တုန်းကသူ့ရဲ့ဘုန်းတော်ကျင်းဝတ်တဲ့ပုံစံမျိုးမဟုတ်တဲ့မတူတော့တဲ့သူ့ရဲ့ movement ဖျားဘာလို့တော့မဆိုပေတရုမင်းနဲ့ငါမိတ်ဆက်မယ်မင်းအဖြစ်ငါလူတွေကိုမိတ်ဆက်မယ်မင်းရဲ့အပေါ်မှာအဲ့ဒါငါတည်ဆောက်မယ်ပထမဦးဆုံးချင်းကြားဘူးတာ church မအဲ့ဒီ church ကပါလေအဲ့ဒီ church ကဖျားသခင်နဲ့ရင်းနှီးကျွမ်းဝင်တဲ့ဖွင့်ပြချက်တွေရှိတဲ့ဘုရားအတန်ကြားတဲ့သူအပေါ်မှာငါတိဆောက်မယ်အတိတ်ပဲပါလေဒီဖွင့်ပြချက်ဒီ revelation ဒီဘုရားအတန်ကြားခြင်းအပေါ်မှာငါရဲ့အသင်းကိုငါတိဆောက်မယ်ငါအသင်းကိုငါလက်မှတ်တစ်စောင်ပေါ်မှာတိဆောက်မှာမဟုတ်ဘူးငါအသင်းကိုယေရုရှလင်မှာတိဆောက်မယ်လို့ပြောတာမဟုတ်ဘူးငါအသင်းကိုအဒီနီယာလေးတော့ဒီခန်းမလေးရမစိုးငါအသင်းတော်ဆမယ်အဲ့ဒီအခန်းလေးရမစိုးလူ90လောက်ဆက်နေငါအသင်းတော်ဆအဲ့ဒီအခန်းလေးရမစိုးလူ900လောက်ဆက်နေငါအသင်းတော်ဆအဲ့ဒီ hall လေးရမစိုးလူ1000ဆက်နေငါအသင်းတော်ဆမယ် no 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 ယေရှုကခန်းမတွေ hall တွေအဆောင်တွေမြင်တဲ့ချိန်မှာငါအသင်းကိုငါဆမယ်လို့ဆုံးဖြတ်ချမို့ယေရှုကပေတရုကိုတွေးတဲ့အချိန်ခမဲတော်နဲ့ယင်းဒီကျွမ်းဝင်တဲ့လူကိုတွေးတဲ့အချိန်ယေရှုကဆဆုံးဖြတ်တာငါအသင်းတော်ငါဒီလူနဲ့အစာပြုမယ်ဒီနေ့ဘုရားသခင်ဟာသူရဲ့ movement တွေကိုဒီနေ့နှုတ်ကပတ်တော်ခံယူနေတဲ့သူတွေနဲ့အတူအစာပြုခြင်းတယ်။သင်ထင်တာတော့ဟဲ့ငါ facility လည်းမရှိဘူးဟဲ့ငါကြောင်းနေလည်းအများကြီးမအောင်သေးဘူးဒါပေမဲ့ no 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 သင်မှာခမဲတော်နဲ့ယဉ်နှီးမှုရှိရင်ဘုရားနဲ့အဆက်အသွယ်ရှိရင်ဘုရားသခင်သင်အသုံးပြုနိုင်တယ်။သင်ဘုရားနဲ့တွားလာရင်ဘုရားသင်အသုံးပြုနိုင်တယ်။ဘုရားသခင်ကိုသင်ချစ်ရင်ဘုရားသင်အသုံးပြုနိုင်တယ်။သင်ခမဲတော်ရဲ့အတန်ကိုကြားတတ်တယ်ဘုရားသခင်ထံကဖွင့်ပြချက်ယူပါယုံတွေကိုသင်မြင်တယ်ကြားတယ်ဘုရားနဲ့အဆက်အသွယ်ရှိရင်ဘုရားသင်အသုံးပြုနိုင်တယ်။ဒါကြောင့်အဲ့ဒီအသင်းတော်ကိုငါဒီလူတွေအပေါ်မှာပဲငါတည်ဆောက်မယ်။ဒီအသင်းကိုလည်းဘာမဖြစ်ဘူးလေထိုအသင်းကိုမရဏနိုင်ငံဤတကားတို့သည်မနိုင်ရဘူးဒီအသင်းတော်ကိုဘယ်သူမနိုင်ဘူးလဲဆိုတော့မရဏနိုင်ငံဆိုတာဟာအမှောင်လောကကိုရည်ညွှန်းခြင်းပါစာတန်ရဲ့နိုင်ငံကိုရည်ညွှန်းခြင်းပါအမှောင်လောကစာတန်နိုင်ငံကနတ်ဆိုးတွေဝိညာဉ်ဆိုးတွေကောင်းကင်နတ်ဆိုးတွေဟာဒီအသင်းတော်ကိုမနိုင်ရဘူးဒီအသင်းကိုမနိုင်ရဘာဖြစ်လို့လဲသူကလူတွေရဲ့အသွေးအသားကဖွင့်ပြတဲ့ဇကားဒီပုံမှာသူယက်တီတာမဟုတ်သူကဖျားသခင်ကိုဖွင့်ပြတဲ့အပေါ်မှာယက်တီတဲ့အတွက်ဒီအသင်းတော်ကိုဘလို့မှမရဏနိုင်ငံကရှင်းနိုင်စရာအကြောင်းမရှိဘူးမရဏနိုင်ငံလို့ပြောတဲ့အခါမှာလေထိုနိုင်ငံရဲ့တကားဒို့တီလို့ပြောတဲ့အတွက်စာတန်ကတနီးလန်းနဲ့လာမှာမဟုတ်နီးလန်းအမျိုးမျိုးနဲ့လာမှာအဲဘယ်နီးလန်းကမှနိုင်လို့မရဘူးအရေးကြီးတာဘေးသူမနိုင်ဘူးလို့ပြောလဲဆိုတော့ဖျားနဲ့အဆက်အသွယ်ရှိတဲ့သူတွေကိုမနိုင်ရအောင်အဲ့ဒီလူတွေပေါ်မှာအသင်းတော်တည်ဆောက်မယ်ဒီအသင်းတော်ကိုစာရန်ကြိုက်တဲ့နီလန်းနဲ့တိုက်သူမနိုင်ဘူးကြိုက်တဲ့နီလန်းနဲ့တိုက်သူမနိုင်ရအောင်အခန်းငယ်16မှာကောင်းကင်နိုင်ငံဤတော်တို့ကိုလည်းတင့်အားငါပေးမည်အငယ်16မှာကောင်းကင်နိုင်ငံဤတော်တို့ကိုလည်းတင့်အားငါပေးမည်ဒီအသင်းတော်ကိုဘာအပ်မလဲကောင်းကင်တကားကိုဖွင့်ဖို့အတွက်ပိတ်ဖို့အတွက်တော့လိုတယ်အဲ့ဒီတကားတပေါက်တည်းမဟုတ်ဘူးငွေကြီးပိုင်းဆိုင်ရာတကားပဲမဟုတ်ဘူးလူတွေကအသင်းတော်လာမယ်ငွေကြီးပိုင်းဆိုင်ရာကောင်းကြီးဖြစ်ချင်တယ်ယော့ငါတကားဖွင့်ပေးမယ်ကောင်းကြီးရပြီ no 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 ကောင်းကြီးမင်္ဂလာဆိုတဲ့ငွေကြီးတကားတပေါက်တည်းအတွက်တော့
တော့တချောင်းပဲပေးခဲ့တာမဟုတ်ကောင်းကင်နိုင်ငံဤတော့ဒို့ကိုလည်းတော့အများရှိတယ်အရေးပြအနာရောဂါငြိမ်းချင်းလိုချင်လားကြွယ်ဝချင်းလိုချင်လားစီးပွားရေးအတွက်လားဘာအတွက်လဲမိသားစုအတွက်လားဘေးအတွက်တကားဖွင့်ဖို့လိုနေလဲငါမှတော့ဒီအများကြီးရှိအဲ့ဒီတကားဒီအကုန်လုံးကိုဖွင့်နိုင်တယ်ဘုရားသခင်ဟာတင်တာတင်တာခမဲတော်နဲ့အဆက်အသွယ်ရှိပြီးဘုရားတန်ကိုကြားတတ်မယ်ဆိုရင်ဘုရားသခင်တင့်ကိုကောင်းကင်နိုင်ငံရဲ့တကားတွေကိုဖွင့်ဖို့အတွက်တော့ကိုလည်းဘုရားသခင်ကတင့်ကိုအပ်လာလိမ့်မယ်အခန်းငယ်19မှာပဲတင်ဒီမြေကြီးပေါ်မှာခြိနှောင်သည်မြည်ကောင်းကင်ဘုံ၌ခြိနှောင်လျက်ရှိလိမ့်မည်မြေကြီးပေါ်မှာဖြီလွတ်သည်မြည်ကောင်းကင်ဘုံ၌ဖြီလွတ်လျက်ရှိလိမ့်မည်ဟုမိန့်တော်မူပြီးလေအဲ့ဒီလူကမြေကြီးမှာခြိနှောင်သည်မြည်ကောင်းကင်မှာဘာဖြစ်မလဲခြိနှောင်ဝင်မြေကြီးမှာဖြည့်လွတ်တဲ့မြတ်ကောင်းကင်မှာဖြည့်လွတ်မယ်မြေကြီးမှာ तू ဘာလုပ်လို့ heaven ကောင်းကင်နိုင်ငံဘက်ကလိုက်မယ်အာ hallelujah ဒါတိတ်ကိုကြီးမှာလေတင်တစ်ခုခုလုပ်တဲ့အခါမှာဟေးငါ့ကိုဘယ်သူကူညီမှာလဲငါ့ကိုဒီလူကူညီမှာလား no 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 ကောင်းကင်ကကူညီမှာကောင်းကင်ကတင်ရဲ့ဘက်ကဖြစ်တယ်တင်သွားတဲ့မြတ်နေရာတိုင်းမှာတင်ပြောတဲ့မြတ်အရာအလုံးတို့ကောင်းကင်က respond လုပ်တယ်တင်ရချီနောင်မယ်ဆိုရင်ကောင်းကင်ကချီနောင်မယ်ပဲဆုံးဖြတ်တယ်။တင်ရဖြီလွတ်မယ်ဆိုကောင်းကင်ကဖြီလွတ်မယ်လို့ဆုံးဖြတ်တယ်။တင်ရကောင်းကြီးရပြီလို့ပြောရင်ကောင်းကင်ကကောင်းကြီးရပြီ။တင်ရချိန်ဆပြီဆိုအဲ့ဒီလူကချိန်ဆခြင်းဖြစ်ပြီ။ဘာဖြစ်လို့လဲ။ကောင်းကင်ကတင်ပြောသမျှအားလုံးအတွက် respond လုပ်မယ်။အဲ့ဒါကြောင့်မလို့ဒီမှာအားလုံးအားပေးခြင်းတယ်။တင်ဟာဖျားနဲ့အဆက်အသွယ်ရှိရင်ဖျားအဲ့ဒီ anointing အဲ့ဒီဘိသိက်ကိုတင်ပေါ်အမယ်။အာဘာဘိသိက်လဲ။အသင်းတော်တည်ထောင်တဲ့ဘိသိက်အဲ့လိုပြောလို့ကျွန်တော်မနေ့ပြန်အဆောက်အုံတစ်ခုသွားငါပြီးဖျားချောင်းစမယ်ဒါမှမဟုတ်လဲဟာဇွန်မီတင်မှာငါလူတွေခေါ်ပြီးအစီအစဉ်စမယ်အဲ့ဒါကိုကျွန်တော်ပြောချင်မို့ယေရှုပြောတဲ့ church ကအဲ့ဒါမျိုးမဟုတ်ယေရှုပြောတဲ့ church ကမရဏတကားတွေကမနိုင်ရအောင်ကောင်းကြီးတကားကောင်းကြီးမင်္ဂလာလူတွေခံစားဖို့အတွက်ကောင်းကင်နိုင်ငံရဲ့တကားတွေကိုဖွင့်ဖို့တော့အပ်လိုက်တာအဲ့ဒီ church ကနေရာတနေရာမှာတိဆောက်ထားတဲ့ church မဟုတ်ဘူးအဲ့ဒီ church ကသူဟာဖျားပုံတော့တဲ့သွားတဲ့ church သူရောက်တဲ့မြတ်နေရာတိုင်းမှာ church ရှိမယ်သူရောက်တဲ့မြတ်နေရာတိုင်းမှာကောင်းကင်တကားပွင့်မယ်သူရောက်တဲ့မြတ်နေရာတိုင်းမှာမရဏနိုင်ငံပြိုကျမယ်သူရောက်တဲ့မြတ်နေရာတိုင်းမှာအမှောင်နိုင်ငံပြိုကျမယ်စာရန်ခြေကုပ်စကန်တွေပြိုကျမယ်သူရောက်တဲ့မြတ်နေရာတိုင်းမှာနတ်ဆိုးတွေထွက်ပြေးမယ်သူရောက်တဲ့မြတ်နေရာတိုင်းမှာကောင်းကင်က respond လုပ်မယ်သူကချီနှောင်ပြီလို့ပြောရင်ကောင်းကင်ကချီနှောင်ပြီပဲသူကကောင်းကြီးဖြစ်စေလို့ပြောရင်ကောင်းကင်ကကောင်းကြီးဖြစ်စေပဲသူကကျင်းနေလွတ်မြောက်စေလို့ပြောရင်ကောင်းကင်ကလွတ်မြောက်စေပဲသူကချီနှောင်ရင်ကောင်းကင်ကချီနှောင်ပြီပဲဟေးနတ်ဆိုးတွေနဲ့အလုလုနေတဲ့သူတွေအားလုံးကိုအဲ့ဒီဝိညာဉ်ဆိုးတွေရဲ့အလုလုမှုတွေကိုချီနှောင်လိုက်ပြီဆိုကောင်းကင်ကလည်းချီနှောင်လိုက်ပြီနတ်ဆိုးချီနှောင်ခြင်းနဲ့အနာယောဂါရဲ့ချီနှောင်ခြင်းခံရတဲ့သူကလွတ်စေလို့ပြောရင်ကောင်းကင်ကလွတ်ပေးလိုက်ပြီ hallelujah ကောင်းကင်ကဘက်ကလိုက်လာမယ်ဘသူတွေလဲဖခမဲတော်ဘုရားနဲ့အဆက်အသွယ်ရှိတဲ့သူတွေအဲ့ဒါကို church လို့ခေါ်တယ်အသင်းတော်လို့ခေါ်တယ် amen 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 hallelujah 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 ဘုရားသခင်ကအဲ့ဒီ church နဲ့မိတ်ဆက်ပေးခြင်းနဲ့အဲ့ဒီ church နဲ့မိတ်ဆက်ပေးခြင်းနဲ့ဒါမဲ့ကျွန်တော် church ကစနစ်ကိုလည်းမမေ့စေချင်ပါဘူးဒါကတော့တပိုင်းပါဒါမဲ့ကျွန်တော်ဒီနေ့မှာ church ကအနဝိုင်းတင်းကိုကျွန်တော်မိတ်ဆက်ပေးယေရှု church နဲ့ပတ်သက်ပြီးအရင်ဆုံးစပြောခဲ့တဲ့ဗိသိက်ခြင်းကိုကျွန်တော်မိတ်ဆက်ခြင်းနဲ့အသင်းတော်ရဲ့ဗိသိက်ဆိုတာဒါပဲ church ကဗိသိက်ဆိုတာဒါပဲ church ရဲ့ဗိသိက်ဆိုတာကျန်တဲ့အရာတွေပေါ်မှာတိဆောက်တာမဟုတ်ဘူး church ရဲ့ဗိသိက်ဆိုတာဖခင်နဲ့ယဉ်ဒီကျွမ်းဝင်ခြင်းမှာတိဆောက်တာဒါကြောင့်အဲ့ဒီ church ကနေ season လာတဲ့ဗိသိက်ကပါလေကောင်းကင်ဖွင့်ပေးနိုင်တယ်church ကနေ season လာတဲ့ဘိသိက်ခြင်းကဘာလဲအမောင်နိုင်ငံတွေကိုဖြိုချလို့ရတယ် church ကနေ season လာတဲ့ဘိသိက်ကဘာလဲသူတို့စကားပြောရင်ကောင်းကင်က respond လုပ်တယ်ကောင်းကင်ကတုံ့ပြန်ပေးတယ်ဟာသူတို့ရဲ့ဆုံးဖြတ်ချက်အတိုင်းကောင်းကင်ကဆုံးဖြတ်ချက်ချပေးတယ်အဲ့ဒါကို church ကနေ season နဲ့ဘိသိက်ခြင်းလို့ခေါ်တယ်တင်ကောအဲ့ဒီဘိသိက်ခြင်းနဲ့တွားခြင်းရဲ့လားလို့ကျွန်တော်မေးခွန်းမေးခြင်းတင်ရောအဲ့ဒီဘိသိက်ခြင်းကိုတည်သွားခြင်းရဲ့လားလို့ကျွန်တော်မေးခွန်းမေးခြင်းအဲ့ဒီဘိသိက်ခြင်းဟာပေါလုနဲ့တီလာထောင်ကျနေတဲ့နေရာမှာအဲ့ဒီဗိသိက်ချင်းကတော့ခြိထားလို့မရပေါလုခြေောက်ကိုခြိထားလို့ရမယ်ပေါလုလက်ကိုခြိထားလို့ရမယ်ဒါပေမဲ့ပေါလုရဲ့အထဲမှာရှိတဲ့ဗိသိက်ကိုခြိထားလို့မရဘူးအဲ့ဒီဗိသိက်ကအန်တီအုပ်မှလည်းဖြစ်တယ်လို့အဲ့ဒီဗိသိက်ကကုပရုကျွန်းကိုရောက်တဲ့အခါမှလည်းအဲ့ဒီဗိသိက်ကခြိထားလို့မရဘူးအဲ့မှာရှိတဲ့နတ်ဆရာကပေါလုကိုတရားဟောလို့မရအောင်စီးတာတယ်ဘောလူကအဲ့ဒီနတ်ဆရာအေလူမာကိုဗာပြောလိုက်တယ်
မျက်စိမမြင်နိုင်ဖို့အတွက်မျက်စိကွယ်ဖို့အမိန့်ပေးတယ်။ तू ပြောတဲ့အတိုင်းကောင်းငင်ရ response လုပ်တယ်။ तू ကမနာကျမ်းတဲ့ तू လုတ်တရမျိုးမှာလမ်းမလျှောက်တဲ့ तू ကိုဟဲ့ထားပြီးလမ်းလျှောက်လို့ပြောတဲ့အခါကောင်းငင်ရ response လုပ်တယ်။အဲ့ဒီလိုလမ်းလျှောက်ခွင့်ပေးတယ်။အဲ့ဒီပေါ်လူကကုပ္ပရုကျော်မှာဟဲ့မျက်စိမမြင်တော့တဲ့လို့ပြောလိုက်တဲ့အခါမှာကောင်းငင်ကမမြင်ရအောင်လုပ်ပေးလိုက်တယ်။ပေါ်လူကဘာဖြစ်လာလဲ။ကောင်းငင်ဖြစ်လာတယ်။ပေါ်လူက heaven ဖြစ်လာတယ်။ဘာလို့လဲ။ပေါလုနဲ့ကောင်းငင်တထက်သေးပဲဖြစ်လာ။ပေတရုနဲ့ကောင်းငင်တထက်သေးဖြစ်လာ။ဟာပေတရုဒီမှာပြောတဲ့စကားကောင်းငင်ပြောတဲ့စကားဖြစ်လာတယ်။ကောင်းငင်ပြောတာတွေကိုပေတရုမြင်တတ်တဲ့ပေတရုပြောတာတွေကိုကောင်းငင် response လုပ်လာတယ်။သင်ကကောင်းငင်ဖွင့်ပြချက်တွေကိုမြင်တတ်ပြီးကောင်းငင်ပြောစေခြင်းတဲ့စကားတွေကိုပြောတတ်ပြီးကောင်းငင်ကြားစေခြင်းတဲ့စကားတွေကိုကြားတတ်ပြီးကောင်းငင်တွေးစေခြင်းတဲ့အတိုင်းတွေးတတ်ပြီးဆိုကောင်းငင်ဘာဖြစ်လဲ။သင်တွေးတာတွေအားလုံး response လုပ်ပြီ။သင်ကို train နေတင်ကိုကောင်းကင် trust မလုပ်ခင် test လုပ်တယ်တချို့က trust တော့သိကြိုက်တယ်ကိုတော့ကောင်းကြီးပေးတော့ကိုတော့ million ပေးတော့ billion ပဲတော့ကိုတော့ billion တော့ဖခင် trust မလုပ်ခင် test လုပ်တယ်အဲ့ဒီ test မှာအောင်မြင်ဖို့လို့ပေတရုကိုယေရှုကအသင်းတော်ဆိုတဲ့တိဆောက်ခြင်းဘိတ်သိမ်းမပေးခင် trust မဖြစ်ခင် test လုပ်တယ်ပေတရုဖြေခြင်းအများကြီးတော့မဟုတ်အဲ့ test ကတကြောင်လေးပဲအဲ့ဖြေလိုက်တာအရန်ပတ်သက်မှုရှိတယ်ဘာနဲ့လဲကောင်းကင်နဲ့ဘလောက်အဆက်အသွယ်ရှိတယ်လဲဆိုတော့အဖြေကိုပေါ်ပြနေတယ်မေကွန်လေးကမရှိဘူးနော်သူများနဲ့ရောပြီးရွှေ့လိုက်လို့ရတယ်ဆိုပါကိုရောလည်း prophet တပါးပါပါမဟုတ်ဘူးမဟုတ်ဘူးပေတရုဖြေတဲ့အဖြေကဘလောက်ကောင်းကင်နဲ့သူနဲ့ရင်းနှီးတယ်လဲဆိုတော့အဖြေကိုပေါ်ပြနေတယ်ကြောင်တခါလေခမဲတော်ဘုရားအသင်းကိုစစ်နေတယ်ဘုရားသခင်ကအသင်းကိုစာမီးပွဲစစ်တယ်အဲ့ဒီစစ်တဲ့စာမီးပွဲကြီးကသင်ကထင်တာလေးတိတိလေးလို့ထင်တာမဟုတ်သင်နဲ့ဘုရားနဲ့ဘလောက်ယဉ်နီးတယ်လဲဆိုတာကိုဖော်ပြနေတဲ့စာမီးပွဲကြီးဖြစ်တယ်အဲ့ဒါအဲ့စာမီးပွဲကိုဖြေနိုင်ပါတယ်သင်နဲ့ဘုရားဘလောက်ယဉ်နီးတယ်လဲဆိုတဲ့စာမီးပွဲကြီးကိုဖြေဆိုနိုင်ရင်ကောင်းငင်ကခုနပြောသလိုပဲသင်ကို trust ဖြစ်သွားပြီသင်ကိုယုံကြည်သွားပြီသင်ကိုယုံကြည်ပြီဖြစ်တဲ့အတွက် तू ကအနှံပြီဘာတွေကိုအပ်လိုက်ပြီလဲတော်တွေကိုကောင်းကင်မှာမထားတော့ကောင်းကင်တမန်တွေကဘာတော့မှမကင်တော့ပေတရုလက်ထဲကိုထည့်လိုက်တယ်ပေတရုကပြန်အောင်ပြေးလိုက်မင်းကင်လာလိုက်ငါလိုအဲ့ငါចောင်းကြမယ်ဟာလေလုယာကျွန်တော်သားဆိုရင်တော့အဲ့လိုတော်တွေအကုန်လုံးရှောက်ကင်လေးတယ်လေပေတရုကအေးကောင်းအင်ဂျယ်တွေမင်းတို့ကင်တာနော်ကင်တာလိုအဲ့ငါចောင်းကြမယ်ငါအနာငင်းချင်းတကားကိုလမ်းပြောရင်အနာငင်းချင်းကောင်းကင်တမန်ချက်ချင်းချက်ချင်းပဲကြိုက်အဲ့ပေတရုကဘာဖြစ်လဲဆိုရင်မြို့တစ်မြို့ကိုရောက်တယ်မျိုးတမျိုးမှာအဲနေဆိုတဲ့သူတယောက်ရှိတယ်ရှစ်နှစ်ရှိပြီလမ်းမလျှောက်ပေတရုကပြောတယ်အဲ့ဟာကိုသိမ့်ပြီးတော့လမ်းတော့တယ်ဟာရှစ်နှစ်လုံးလမ်းမလျှောက်သူတော့ထလမ်းတယ်ဘာလို့ဆိုတော့ကောင်းကင်တမန်အမြန်တကားဖွင့်ရတယ်အနာငင်းချင်းဗိသိက်ကိုဟာလေလုယကောင်းကင်တမန်ကချက်ချင်းအလုပ်လုပ်တယ်ဘာကြောင့်လဲပေတရုလက်ထဲမှာတော့ရရသွားပြီကျောင်းတင့်ဘဝဟာ heaven နဲ့သင်ဘလောက်အဆက်အသွယ်ရှိတယ်အဲ့ဒါအဖြစ်ပါကောင်းကင်နဲ့ဘလောက်အဆက်အသွယ်ရှိတယ်ကောင်းကင်နဲ့ဘလောက်ရင်းနေတယ်တချို့တွေအမှုတော်ဆောင်တယ်တချို့တွေဘုရားအတွက်ဆက်ကတ်တယ်တချို့တွေ church လုပ်ငန်းတွေကိုလုပ်တာပဲဒါပေမဲ့ဗိသိက်မတက်လာကောင်းကင်က response မလုပ်သူတို့ပြောတာတွေသူတို့ပြောတာတွေနဲ့စန့်ကျင်ဘက်ကြီးပဲလုပ်တယ်ကောင်းကင်ကသူတို့ပြောတာတွေကလေထဲမှာပျောက်သွားတယ်ဟာဘလို့လဲကောင်းကင်ကလူတိုင်းစကားကို response လုပ်မယ်လို့မပြောပေတရုမင်းပေါ်မှာငါအသင်းကငါဒီဆောင်မယ်မင်းဖြီလို့ငါတို့ဟိုမှာဖြီမင်းကချီနှောင်ပြီဆိုရင်ငါတို့ဟိုမှာချီနှောင်မယ်။မင်းပြောတာတွေကိုပဲငါတို့ response လုပ်မှာ။ကြောင့်မင်းဘာပြောတယ်ငါတို့ကအဲ့ဒါကိုတုံ့ပြန်မှာ။မင်းကောင်းကြီးပေးမဲ့သူတွေကိုငါတို့ကောင်းကြီးပေးမှာ။မင်းချီမြောက်တဲ့သူတွေကိုငါတို့ချီမြောက်မှာ။မင်းဖိတ်သိမ့်တဲ့သူတွေကိုငါတို့ဖိတ်သိမ့်မှာ။ပေတရုကလူ9ယောက်ရွေးတယ်။တတိဖန်တို့ဖိလပ်ပုတို့ပေတရုဖိတ်သိမ့်လိုက်တယ်လက်တင်ပြီးအဲ့9ယောက်ကဖျားရှင်သုံးတဲ့သူဖြစ်လာတယ်။အဲ့ဒီမှာရှိတဲ့ဖိလပ်ပုကအင်္ဂလိပ်ဆရာဖြစ်လာတယ်။ Miracle Man ဖြစ်လာတယ်။တတိဖန်က Miracle Man ဖြစ်လာတယ်။Hallelujah hallelujah အကြောင်းလုပ်ငန်းပဲလုပ်လို့စီးပွားရေးပဲလုပ်လို့အဲ့ဒီ anointing ကတည်ဝါလို့ရတယ်အဲ့ဒီ anointing ကယေရုရှလင်မှာပဲထားတော့လို့မပြောဘူးအဲ့ဒီဘိသိက်ချင်းကဒီမြေခွက်မှာပဲထားတော့ဒီမြေခွက်အတွက်လို့မပြောဘူးအရင်တုန်းကယာကုပ်ကဘေတလမှာကမ္ဘာဦးကျမ်း28မှာဘေတလမှာဖခင်နဲ့တွေ့တယ် तू ကဘယ်နေရာကိုစီလောင်းလဲ तू နဲ့ဖခင်နဲ့တွေ့တဲ့နေရာကို तू စီလောင်းခဲ့တယ်ဒီနေရာကဖရာရဲ့အိမ်တော်ဖြစ်ရမယ်။ကောင်းကင်တမန်တွေအလုပ်လုပ်တဲ့နေရာ၊ကောင်းကင်ပွင့်တဲ့နေရာ၊ကောင်းကြီးမင်္ဂလာပေးတဲ့နေရာ၊ဒီနေရာငါ့ကိုယူပါယုံနေပေးတဲ့နေရာ၊ဒီနေရာငါ့ရဲ့မျက်စိကိုဖွင့်ပေးတဲ့နေရာ၊ငါ့ကိုအမြင်ဖွင့်ပေးတဲ့နေရာ၊ငါ့ကိုအမြင်ပွင့်စေတဲ့၊ငါ့ကိုမျက်စိဖွင့်ပေးတဲ့
ငါ့အတွက်ကောင်းကြီးဖြစ်စေတဲ့ဒီနေရာမှာငါရဲ့ဆယ်ဖို့တဖို့ငါပြန်လာပေးမယ်ကျော်ဆယ်ဖို့တဖို့နဲ့ပတ်သက်ပြီးတော့ရှုပ်ထွေးမှုရှိရလေရိုးရိုးလေးပဲຢာကုတ်ပါပြောလေဒီနေရာငါဆယ်ဖို့တဖို့ပြန်ယူလာဒီနေရာမှာငါဆယ်ဖို့တဖို့ရှိတယ်မြောက်ငါပေးမယ်ဘာလို့လဲဒီနေရာကငါ့ကိုမြင်စေတဲ့နေရာဒီနေရာငါ့ကိုဖျားတန်ကြားစေတဲ့နေရာဒီနေရာငါ့ကိုယူပါယုံနေပေးတယ်ဒီနေရာကငါ့ကိုဖျားသခင်ဘာအလိုရှိတဲ့အဖြစ်ပေးတယ်ကိုယ်တော်ပြောတဲ့အတိုင်းတကယ်ကောင်းကြီးရည်ဒီကောင်းကြီးရဲ့တဖို့ဟာဒီနေရာမှာကျွန်တော်ပြန်ပါဝင်မယ်ဒီနေရာမှာဖရားအိမ်ဖြစ်ရမယ်ဒီနေရာဖရားရဲ့အိမ်တော်မျက်မှောက်တော်ဖြစ်ရမယ်ဒါနဲ့ယာကုပ်ကဘာလုပ်လိုက်လဲဥလန်လူစားဆိုတဲ့အရာအဲ့ဒီကြောက်တုံးကိုစီလောင်းပြီးပိတ်သိမ့်လိုက်တယ်ယာကုပ်ကဘာလဲဒီနေရာဟာဖရားအိမ်တော်ဖြစ်ရမယ်အဲ့ဒီနေရာမှာယေရှုကြတော့ကြောက်ပေါ်မှာစီလောင်းလိုက်တယ်အဲ့ဒီကြောက်ကတော့ယာကုပ်ရဲ့ကြောက်မှုတော့အဲ့ဒီကြောက်ကတော့ပေတရုဖြစ်သွားတယ်ကြောက်တော့ကြောက်ပဲအမေယာကုပ်ခေါင်းအုံအုံနဲ့ကြောက်တော့မဟုတ်တော့အခုကြောက်ကပေတရုဆိုတဲ့ကြောက်ပေတရုဘောမှာစီလောင်းလိုက်တယ်အဲ့မှာစီပလင်းနေလောင်းနေအခန်းနေတော့မပါဘူးဒါကျွန်တော်ပါကျွန်တော်ထည့်ပြောတာစီလောင်းလိုက်တယ်ဟိုမှာတော့ကယာကုပ်ကပြောတယ်စီလောင်းနေအခုကဟိုကြောက်ကရှောက်သွားလို့မရဘူးဟိုကြောက်ကလူတွေဖျားနဲ့တွေ့ချင်းရင်ယေရုရှလင်ထိလာတာအမေဒီကြောက်ကြတော့ဒီကြောက်ကြတော့ဒီကြောက်ကြတော့လူတွေတကူးတကယေရုရှလင်ထိလာကြမလို့ဒီကြောက်ကနေရာတိုင်းသွားလို့ရတယ်။အရင်တော့ကလူတွေကဖျားနဲ့တွေ့ချင်းဖျားအိမ်တော်လို့ပြောရင်ယေရုရှလင်ထိလာတယ်။အခုကြတော့ဖျားကသူ့ကြောက်ကိုနေရာမှာမတတ်မှတ်တော့လူမှာတတ်မှတ်လိုက်တယ်။အရင်ကြောက်တုန်းကတော့လူတွေဖျားနဲ့တွေ့ချင်းဒီထိလာအခုကြောက်ကတော့လူတွေဖျားနဲ့တွေ့ချင်းပေတရုရှိသွားပေတရုရောက်တဲ့နေရာကအသင်းတော်ပဲပေတရုရောက်တဲ့နေရာ노ထာမှုပဲပေတရုရောက်တဲ့နေရာမှာလွတ်ချင်းရှိတယ်ပေတရုရောက်တဲ့နေရာမှာအနာငြင်းချင်းဖြစ်တယ်ပေတရုရောက်တဲ့နေရာမှာလူတွေကောင်းကြီးဖြစ်တယ်သင်ဟာကြောက်ဖြစ်ရမယ်သင်ပေါ်မှာဘုရားသခင်စီလောင်းပါစေသင်ပေါ်မှာဘုရားသခင်ဗိသိက်ပါစေအဲ့ဒီအသင်းကိုမရဏတကားတွေကမနိုင်ရောက်သင်ရောက်တဲ့နေရာမှာစာရန်ချီနှောင်ခြင်းခံရတဲ့သူတွေကလွတ်မြောက်မယ်သင်ရောက်တဲ့နေရာမှာအမင်္ဂလာတွေကမင်္ဂလာဖြစ်ပြောင်းမယ်သင်ဟာ you are cherished.ကိုအသင်းကိုမရဏတကားမနိုင်အောင်ကောင်းကင်နိုင်ငံရဲ့အတော်တွေကိုထိုးလူငါပေးမယ်ထိုးအသင်းကိုငါပေးမယ်ထိုးကြောက်ပုံမှာငါပေးမယ်ယာကုပ်ခေါင်းအုံနဲ့ကြောက်တော့မဟုတ်တော့အခုကြောက်ကပေတရုဆိုတဲ့ကြောက်ဘုရားသခင်ကဒီနေ့နှုတ်ကပတ်တော်ခံယူနေတဲ့ညီကောင်မောင်တို့မတွေကိုအဲ့ဒီဗိသိက်ချင်းစီလို့ချင်တယ်သင်ရောက်တဲ့နေရာမှာအဲ့ဒီကောင်းကြီးမင်္ဂလာစီစဉ်မယ်ကောင်းကင်နိုင်ငံရဲ့တော်တွေသင်ရောက်တဲ့နေရာမှာဘုရားရဲ့သားသမီးတွေဘာလို့အပ်နေလဲကျွန်တော်အနာကြီးအဲ့တော့လည်းငါမှရှိတယ်ကျွန်တော်ကငွေကြေးအဲ့တော့လည်းရှိကျွန်တော်စီးပွားရေးအလုပ်တော့အောင်မြင်နေတယ်အဲ့တော့လည်းငါမှရှိကျွန်တော်ကဘုရားသခင်အတုံးပြုတဲ့အမှုတော်ဆောင်ဖြစ်နေတယ်အဲ့တော့လည်းငါမှရှိတယ်ဟာဘုရားသခင်နိုင်ငံရေးထဲမှာအတုံးပြုတဲ့သူဘုရားခင်စီးပွားရေးထဲမှာအတုံးပြုတဲ့သူဘုရားခင်အမှုပညာထဲမှာအတုံးပြုတဲ့သူအားကစားထဲမှာအတုံးပြုတဲ့သူဖခင်ရဲ့ဘာတကားပွင့်ဖို့လုံနေလဲကောင်းကင်ဖွင့်ဖို့အတွက်တခြားတင်ညာမှာရှာနေပေတရုကပြောတယ်ငါ့ကိုရှာကောင်းကင်နိုင်ငံပွင့်ယေရှုပြောတယ်လို့ပဲလေယေရှုကဘာပြောလဲငါဒီငါခမဲတော်ထံကိုရောက်ဖို့အတွက် I am the way the truth the life ငါဒီလမ်းကြီးဖြစ်တယ်တမန်တရားလည်းဖြစ်တယ်အသက်လည်းဖြစ်တယ်ငါ့ကိုအမိမပြုတ်ရင်ဘယ်သူမှငါခမဲတော်ထံသူမရောက်အဲ့ဒါတော့ကောင်းကင်နိုင်ငံရောက်ဖို့ကြတော့ဒါကတော့ယေရှုပါမှာရမယ်အမေကျန်တာကတော့ပေတရုရှိသွားရတယ်ကျန်တာအတွက်ကြတော့ပေတရုရှိအပ်ထားပြီလဝါကရိုင်တက်တဲ့အလုပ်ကတော့ဒါလားယေရှုကသူရှင်းလိုက်ပြီဒီကိစ္စအပြစ်လွတ်ခြင်းခမဲတော်ထံရောက်ခြင်းအပြစ်တရားရဲ့အခါတည်ခြင်းဖြစ်တဲ့အရာနဲ့ကယ်တင်တာကိုယေရှုလုပ်ပြီးပြီ။ယေရှုကတော့ငါ့ကိုအမိမပြုရင်ငါခမဲတော်အဲ့ဒါငါခမဲတော်ထံကိုရောက်ဖို့ငါခမဲတော်ထံကိုရောက်ဖို့တော့ငါအာဖြစ်သွားရမယ်။အမေကောင်းကင်တကားတွေကိုပွင့်ဖို့ကြောင့်ပေတရုရှိသွားအတိတ်ပဲပါလေ။အခုကပေတရုမှမရှိရဒါမှသင်ရှိတယ်။သင်ဟာကြောက်ဖြစ်တယ်။ဘသူလဲဖျားနဲ့အဆက်အသွယ်ရှိတယ်။ဒါဆိုသင်ဟာပါလေ။ယာကုပ်လက်ထက်ကတော့အဲ့ဒီကြောက်ကတနရာထဲမှာအသေးပဲဒါမှအခုကြောက်ကတော့သွားလို့ရတယ်။အခုကြောက်ကတော့စကားပြောလို့ရတယ်။အခုကြောက်ကတော့အောပွေရာဖြစ်တယ်။ဟိုကြောက်ကတော့အဲ့ဒီမှာခေါင်းလာချမှာစကားပြောတာ။အခုကြောက်ကတော့နေရာတိုင်းကိုသွားလို့ရတယ်။ဒီနေ့သင်ဟာဘေကန်နာမှာဘုရားသခင်ကိုခေါ်ထားတယ်။အဲ့ဒီနေရာမှာသင်ကြောက်ဖြစ်တယ်။အဲ့ဒီနေရာမှာသင်ဘုရားဘုန်းတော်ကိုသေဆောင်တော်သူဖြစ်တယ်။အဲ့ဒီဗိသိက်ကိုရပါစေ။ကောင်းကင်တကားတွေကိုဖွင့်မဲ့ဗိသိက်။မရဏနိုင်ငံရဲ့လောက်ရက်တွေကိုဖြိုချမဲ့ဗိသိက်။ဘုရားသခင်ရဲ့သားတော်ဘာလို့ထင်ရှားပေါ်ထွန်းလဲမာနဲ့အလုပ်တို့ကိုပယ်ရှင်းဖို့တဲ့ဘုရားသခင်ရဲ့သားတော်ပေါ်ထွန်းတယ်။သင်ရောက်တဲ့နေရာမှာမာနဲ့တိဆောက်ထားတဲ့အလုပ်တွေကို
ပယ်ရှင်းခဲ့ပါဖြိုဖျက်ခဲ့ပါဟာလေလုယာတင်ရောက်တဲ့နေရာမှာအမင်္ဂလာတွေကိုမင်္ဂလာအဖြစ်ပြောင်းဖြစ်ပါဘုရားအသင်းကိုအဲ့ဒီဘိသိက်ပေးခြင်းနဲ့အဲ့ဒီဘိသိက်ခြင်းကိုလက်ခံရရှိသောသူများအဲ့ဒီဘိသိက်ခြင်းကိုလက်ခံရရှိသောညီကိုမောင်နှမများဖြစ်ပါစေကျွန်တော်ဒီနေ့မှာနှုတ်ကပတ်တော်အားဖြင့်ကောင်းချီးပေးပါတယ်အရောက်တိုင်းအသက်တော်မှာဘုရားရှင်အထူးကောင်းချီးပေးပါစေကျွန်တော်ခဏလောက်ဆုတောင်းပေးခြင်းနဲ့ဟာလေလုယာခဏလောက်ဆုတောင်းပေးမယ်မိမိရှင်းနေရတဲ့အားလုံးအတူတူဆက်ခဲ့ရအောင်ဤခရဘဆန်တာဘကိုရဘရှတ်တတလကဘဘကဆန်တာဘကိုရဘရှန်တာဘကစိခရဘယာဘုရားရှင်သူတို့ဟာရွေလျားသွာလာနေတဲ့ကြောက်တွေဖြစ်ပါတယ်အဲ့ကြောက်တွေပေါ်မှာစီလောင်းမှာအဲ့ကြောက်တွေကိုဗိတ်သိပ်ပါသူတို့ဟာခမဲတော်နဲ့အဆက်အသွယ်ရှိရတဲ့ဖခင်နဲ့ယင်းဒီကျွမ်းဝင်နေတဲ့သူတွေအဲ့ဒီကြောက်တွေပေါ်မှာစီလောင်းပေးပါဗိတ်သိပ်ချင်းစီလောင်းပေးပါပေတရုပေါ်မှာလောင်းခဲ့တဲ့ဗိတ်သိပ်ပေတရုကိုအံ့နိုင်ခဲ့တဲ့အခွင့်အာဏာပေတရုကိုပြောခဲ့တဲ့ prophecy သူတို့ပေါ်မှာကျွန်တော်ယေရှုခရစ်တော်နာမ၌ဆေလွတ်ပါတယ်ဖခင်ရှင်သူတို့ဟာဒီနေ့ရွေလျားသွာလာနေတဲ့ဖခင်သခင်ရဲ့ဗိတ်သိပ်ခံရကြောက်တွေဖြစ်ပါတယ်ယေရှုနာမ၌ကောင်းချီးပေးတယ်ဝိညာဉ်တော်နဲ့ပြည့်ဝသောသူများဖြစ်ပါစေဖခင်ကိုရောယေရှုနာမ၌ကျွန်တော်တို့တတ်တော်ကောင်းချီးပေးတယ်သူတို့အားဖြင့်ကိုရောရဲ့နိုင်ငံတော်တိဆောက်ခြင်းရှိစေပါသူတို့အားဖြင့်ကိုရောရဲ့အသင်းတော်တိဆောက်ခြင်းရှိစေပါကိုရောရဲ့အသင်းတော်ထိုကြောက်ပေါ်မှာငါတိဆောက်သူတို့တွေကိုဖျားရှင်ကိုရောသူတို့သွာလာတဲ့နေရာမှာကောင်းကင် manifest ဖြစ်စေပါသူတို့ပြောထုတ်တဲ့စကားတွေဟာကောင်းကင်က respond လုပ်လာစေပါသူတို့ပြောတဲ့အတိုင်းကောင်းကင်က respond လုပ်လာစေပါသူတို့ကြည်ညာတဲ့အတိုင်းပဲကောင်းကင်ကအတည်ပြုလာစေပါအဲ့ဒီဘိသိက်ပေတရုကိုပေးတဲ့ဘိသိက်ပေတရုဖြေလွှင့်ရင်ကောင်းကင်မှာဖြေလွှင့်ခြင်းရှိပေတရုချီနှောင်ရင်ကောင်းကင်မှာချီနှောင်ခြင်းရှိရဆိုတဲ့အတိုင်းပဲသူတို့ပြောထုတ်သမျှစကားတွေဟာကောင်းကင်ကပြောထုတ်တဲ့အရာတွေဖြစ်လာစေဖို့သူတို့အဲ့ဒီဘိသိက်ချင်းပေးနေကြအထူးဆုတောင်းတဲ့ခါမှာယေရှုခရစ်တော်ဘုရားနာမတော်မျက်၌ဆုတောင်းဆက်ကလျက်အံ့နံပါတယ်အဖဖျားရှင်အာမင်အာမင်အာမင်အရောက်တိုင်းတက်တာမှာဖျားရှင်အထူးပဲကောင်းချီးပေးပါစေ